Hi ချစ်ရတဲ့ BB Family မိသားစုတွေအားလုံးပဲမင်္ဂလာနံနက်ခင်းပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့အောက်တိုဘာလ20ရက်တနင်္ဂနွေနေ့မနက်ခင်းသတင်းကောင်းတွေကိုကျွန်တော်တင်ဆက်ပေးပါမယ်နော်ပထမအဆုံးကျွန်တော်လိုရင်းတိုရှင်သတင်းသဘောနဲ့ကျွန်တော်စလိုက်မယ်နော်ပထမအဆုံးသတင်းတစ်ပုဒ်ကတော့မယန်ကုန်းမြို့နယ်ရှိစစ်တပ်ဝင်အဝင် gate ကိုဖောက်ခွဲတိုက်ခိုက်လိုက်တဲ့အနေအထားလေးပဲဖြစ်ပါတယ်နော်ရန်ကုန်းမြို့မယန်ကုန်းမြို့နယ်ရှိအချမ်းဖတ်စစ်တပ် gate ကိုဖောက်ခွဲတိုက်ခဲ့ကြောင်းGod Hand Force GHF အဖွဲ့မှတာဝန်ရှိသူတဦးကခေတ်သစ်မီဒီယာကိုပြောပါတယ်တဲ့အဲ့တော့ဒီ God Hand Force ဘက်ကနေတိုက်ခိုက်တာဖြစ်ပါတယ်နော်အဲ့တော့ကြာဆုံးတဲ့ဒီထိခိုက်ပျက်စီးတဲ့ဟာတွေတော့ဒီမှာမသိရနေ့လည်လောက်ဆိုရင်တော့သတင်းတက်လာမှာဖြစ်ပါတယ်နော်ဟုတ်ကဲ့နောက်ထပ်သတင်းတစ်ပုဒ်ကတော့ Guam မြို့နယ်တိုက်ပွဲပုံမှန်ပြင်းထန်လာပြီး AARI နေဆက်နာထီ AA တက်မတော်ရောက်ရှိလာပြီဆိုတဲ့သတင်းပဲဖြစ်ပါတယ်အဲ့တော့ရခိုင်ပြည်နယ် ग्वा မြို့နယ်အတွင်းအာရခတပ်မတော် AA နဲ့စစ်ကောင်စီတိုက်ပွဲမှာပြင်းထန်နေပြီးလက်နက်ကြီးလက်နက်ငယ်ပစ်ခတ်တပ်များကို AARD တိုင်းချောင်းတာနဲ့ရွှေတောင်ရံကန်းဂျေဒေတာများမှကြားနေရကြောင်းဒေသခံများကပြောပါတယ်တဲ့လက်ရှိတွင် ग्वा မြို့နယ်အတွင်းကျွေချိုင်တိုင်ကျိုးရွာတို့တွင်စီးရင်တင်းမာနေပြီးစစ်ကောင်စီကလေကြောင်းမှမကြာခဏတိုက်ခိုက်နေကြောင်းဒေသခံများနဲ့ဘေးလွတ်ရာသူထွက်ပြေးနေရပြီးရွာအတွင်းပိတ်မိသူများလည်းရှိကြောင်း ग्वा မြို့ခံများကပြောပါတယ်အဲ့တော့ဝါမျိုးနဲ့မှာ AA ရဲ့ထိုးစစ်ကတော်တော်ကြီးကိုပြပြထန်ထန်ကြောက်နေတာဖြစ်ပါရဲ့နော်အဲ့တော့ဂွားမျိုးကြပြီးသားရဲ့နော် AARD တိုင်းထဲကိုဝင်လာမဲ့အခြေအနေမှာရှိပါရဲ့နော်ဒီမှာမြေပုံကိုကြည့်ရဆိုရင်ဒီ AARD တိုင်းဆက်ကိုရောက်နေပြီဖြစ်ပါတယ်အဲ့တော့ AA ရဲ့ထိုးစစ်ကတော့တော်တော်လေးကိုအောင်မြင်နေတာတွေ့ရပါတယ်နော်နောက်တဲ့သတင်းတစ်ပုဒ်ကတော့စစ်အုပ်စုဘက်ပျောင်ပျောင်တင်းတင်းရက်တီတီတရုတ်အစိုးရစန့်ကျင်ရေးရန်ကုန်မြို့နယ်လူငယ်များစတင်ပြုလို့ဆိုတဲ့သတင်းပဲဖြစ်ပါရဲ့နော်အားလုံးသိရတဲ့အတိုင်းပဲမနေ့တနေ့ကပါနော်ပန်ဝါမနေ့ကပန်ဝါမြို့ကို KIA ကသိမ်းပြီးနောက်ပိုင်းမှာဒီတရုတ်ကပျောင်ပျောင်တင်းတင်းပဲပေါ့နော်ကချင်နေဆက်ဒီမှာဖွင့်ထားတဲ့ gate တွေအကုန်လုံးပိတ်လိုက်တယ်ပေါ့နော်အဲ့တော့သူတို့ကစစ်ကောင်စီကိုစစ်ကောင်စီဘက်ကနေမမမမရက်လိုက်တယ်ဆိုတာတွေ့ရတယ်ပေါ့နော်အဲ့ဒီအတွက်မြန်မာပြည်သူပြည်သားလူထုတစ်ခုလုံးကလည်းပေါ့နော်တရုတ်ကိုစန့်ကျင်တဲ့လှုပ်ရှားမှုတွေလှုပ်လာလဲတွေ့ရပါတယ်နော်ဟုတ်ကဲ့ကျွန်တော်တို့ကြည့်ရမှာကတော့စစ်ကောင်စီရဲ့ဒီမြောက်တက်စကန်ကိုသိမ်းပိုက်လာတဲ့ဘူဒါဘောရုံးနဲ့ဖွဲ့ပေါ့နော်ဒီဘူဒါဘောရုံးဖွဲ့နဲ့ဒီရေဘောအခုကျွန်တော်တို့ကြည့်ရမှာတော့ဒီစစ်ကောင်စီအပြောက်တက်စကန်ကိုတိမ့်ပိုက်လာတယ်ဘူရာဘိုတို့ဖွင့်တယ်ဒီကိုဆွေးတို့ဖွင့်တယ်နော်ဒီလိုရှိရှိနဲ့ဒါလည်းတွေ့နေတဲ့ပြားကြတယ်တို့အားရပါတော့ကြည့်ရမှာနော်ဒီမှာပြည်သူရဲ့နော်တော့လည်းကျေးဇူးကြီးတယ်ဆွေးနော်ခေဗျာအပေါင်းပြလိုက်ပြီခေပြည်သူချစ်တဲ့ပြည်ရဲ့ရဲဘော်နော်မကြည့်လိုက်အဲ့လိုကျိုးဆိုနော်မမခွာနော်လက်ကိုမလွတ်တော့ဘူးလည်းနဲ့ကင်ကြည့်နေတော့တနခါလေးပြီးတာတနခါလေးပြီးတာတနခါလေးကွက်ကုန်ပြီကဲနောက်ထပ်ပေါ့နော်ကူရာဘူရာဘောတို့ဒီကူဆွဲတို့ဖွင့်တော့တော့ကျူတယ်ဒီဘူးထင်းတို့ဖွင့်လို့ကျူချက်တော့ကြည့်ကြအောင်နော်ကဲSo far, no? Okay, not drop you there, don't you? But the yamu name ကဲဒါတော့မြင်တဲ့အတိုင်းပေါ့နော်ပြည်သူတွေကဒီအပွဲရလာတဲ့ဒီဘူရာဘောတို့အဖွဲ့နဲ့ဒီပြည်သူတော်လိုင်းတစ်ဖွဲ့တွေပေါ့နော်ဒီလိုမျိုးတောင်းတပြည့်ပြည့်ကျူဆုံနေကြတွေ့ရပါတယ်နော်အကြံပြီလဲကျွန်တော်မြန်မာပြည်တနိုင်ငံလုံးပါပေါ့နော်တော်လိုင်းတစ်ဖွဲ့တွေကိုတက်ဆိုင်ရမြို့အသီးသီးရပြည်သူလူထုကဒီလိုမျိုးကျူဆုံနေမျိုးကိုမကြရင်တွေ့ရတော့မယ်ဆိုတာကျွန်တော်ယုံကြည်ပါတယ်နော်ကဲကျွန်တော်တို့မနေရပါဘူးနော်ဒီကချင်ဒူဝါကြီးတွေကိုပျော်ပျော်တင်းတင်းပဲစော်ကားလိုက်တဲ့ဒီတရုတ်ရဲ့လူရဲ့ကိုပေါ့နော်ပြောထားတဲ့ဆရာလေးမြတ်ကျော်ဗီဒီယိုတစ်ချက်လောက်သွားကြည့်အောင်နော်အဲ့တော့ကျွန်တော်တို့တရုတ်ကိုပြန်လဲခုခံဖို့ policy ရခုခံဖို့ပြန်လဲ policy တွေကိုတုတ်ပြန်နိုင်ဖို့အခြားနည်းလမ်းတွေလည်းကျွန်တော်တို့အဆက်မပြတ်ဆောင်ရွက်နေပါတယ်အဲ့တော့အကြောင်းမဲ့ပြစ်တင်နေတာမဟုတ်တယ်လို့အကြောင်းမဲ့
ျွန်တော်တို့မုံတီးလို့မရပါဘူးအညီရှိရင်တော့ရှင်းအောင်မှာဖြစ်ပါတယ်လက်ရှိတရုတ်အစိုးရရဲ့ဆောင်ရွက်ချက်တွေကဆိုရင်တော့နိုင်ငံတွင်းမှာရှိတဲ့ပြည်သူလူထုတွေပေါ်လုံးဝငြင်းညာထောက်တားခြင်းမရှိဘဲအိမ်နီးချင်းကောင်းလုံးရမဟုတ်နေဘူးဆိုတာကတော့တစားတစားပေါ်လွင်ထင်ရှားလာပါတယ်ပမာမျိုးကိုသိမ့်ပိုက်အပြီးမှာ KIA ကကံပိုက်တီးကိုလည်းဆက်သိမ့်ပါအောင်အဲ့ဒီမြို့တွေဟာမြေရှားတတ်ထုဆိုတဲ့တရုတ်အကြိုက်ဆုံးတတ်ထုညူစာထွက်နေတဲ့နေရာတွေဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ကလေဒီဘက်ကခင်ဗျားတို့ကနေဇက်ကိတ်တွေပိတ်ပန်သွားမှဆိုပန်သွားဒေသခံတွေစစ်ရှောက်မှုတော့ခွင့်ပြုမပေးဘဲနေဇက်ကိတ်တွေမှာရုပ်ရုပ်တဲဖြစ်နေတဲ့ဗီဒီယိုတွေကျွန်တော်တို့လည်းတွေ့ရပါတယ်ဟုတ်တယ်ဟုတ်တယ်ဟုတ်ပြီလူချင်းမင်းတို့ကနေဇက်ကိတ်တွေပိတ်တယ်ကျွန်တော်တို့ကိုစေဝါတွေတင်သွင်းခွင့်မပေးဘူးအစားအသောက်ရိတ်ခါတွေတင်သွင်းခွင့်မပေးဘူးဆိုကျွန်တော်တို့ကပေးတဲ့လူစီကယူရပါလိမ့်ဖွင့်ပေးတဲ့လူကယူပြီးဝယ်ယူစားတော့ရပါလိမ့်မယ်။ဒါပေမဲ့ကျွန်တော်တို့အနေနဲ့ကတော့ကျွန်တော်တို့ညမာပြည်တွင်းဒေတာထွက်ကုန်တွေကိုတရုတ်ကိုတင်ပို့ခြင်းမလုပ်ဖို့ဆိုတဲ့ကိစ္စကိုတော့ကျွန်တော်တို့ကစဉ်းစားရပါလိမ့်မယ်။အဲ့လိုတွေဖြစ်လာရင်အစိုးရဆိုတဲ့တကောင်သားများကတော့ချမ်းသာပြီးရင်ချမ်းသာမတရားဂုဏ်သွေးဆုတ်ထားတော့မထိရောက်ဘူးပေါ့။ပြည်သူလူထုအချင်းချင်းသာဒုက္ခများကြဘူးပေါ့။ဆိုတော့ဒီကနေ့ခဏပြောရဲကံပိုက်တီးကိုစစ်ကိုတဲ့နေပါပံဝါမဲကိုအပီးတိုင်သိမ့်ပိုက်လိုက်ပါတယ်ပံဝါမာကပံဝါမာကမြောက်ပိုင်းတိုင်းစစ်ဌာနချုပ်ရဲ့စစ်လူဝတက်မှုဘုံမှုကြီးဘုံမှုရဲတော့ဂျာတာခခလာရ29မြစ်ကြီးနာတရင်မှုဖုံးနိုင်လို့စစ်ကြောင်းတွေရှိတဲ့နေရာပါအဲ့တော့ပံဝါကိုတိုက်ပြီးမှလိုက်စားဖို့ဘုံချဲပါစစ်တပ်ကလိုက်စားဖို့ပုံချဲပါဒါပေမဲ့အဲ့လိုပုံချဲမှုလုပ်တဲ့အချိန်မှာတရုတ်ဘက်ကနေလေကြောင်းပစ်လက်နက်တွေနဲ့ပြန်ပစ်တာကိုတွေ့ရပါတယ်မိကြီးပစ်လေပစ်တာတွေ့ရပါတယ်ပစ်မှတ်ကိုတိအောင်ပြတာလားတော့မသိဘူးအချိန်ကြီးကတော့MiG-29 နဲ့လိုက်စားဖို့ပစ်တဲ့အချိန်မှာတရုတ်ဘက်ကလေရင်ပစ်လက်နက်တွေနဲ့ပြန်ပစ်တာကိုကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဒီ border line မှာဒီလိုလေရင်ပစ်လက်နက်တွေခြားထားတာကတော့စိတ်မူသားစရာတစ်ခုပါနောက်တစ်ခုကမန္တလေးကောင်စစ်ဝေယုံမတိုက်ခတ်ခင်အရှိမပြူစောတိတွေစစ်တပ်တွေစုဝေးတဲ့50တရာလောက်စုဝေးတဲ့နေရာကိုမန္တလေးမြို့ပြပျောက်ကြားတပ်တွေဝေယုံလက်ရွတ်တိုက်ခတ်လိုက်ပါတယ်ဒါပြင်နောက်ထပ်စုဝေးတဲ့နေရာတစ်ခုရှိပါသေးတယ်တို့မန္တလေးမြို့ပြပျောက်ကြားတပ်များနဲ့မန္တလေးမြို့ကံကြောင့်ဒီနေရာကနေတိတဲ့လူတွေကလည်းထပ်ပြီးတော့ဖြည့်ဆွတ်ရေးပေးခဲ့ပါနောက်ထပ်အင်အားကောင်းတဲ့ပြူစခန်းစစ်သားတွေပြူတွေပြည်သူစစ်တွေအုပ်ချုပ်ရေးမှုတွေစုဝေးတဲ့နေရာကတော့ချမ်းမြတာစီတန်ရတဲ့ရေမြောင်းဂျာအမယာနရီဟိုတယ်အနီးမှာရှိရတရားခွန်လမ်းပေါ်နဲ့59B60လမ်းကြားမှာဖြစ်ပါတယ်အရက်ဝတ်တီနဲ့လှုပ်ရှားကြပါတကယ်လို့ဒီကောင်းတွေထွက်ရန်လှုပ်ရှားရင်မတူးတို့ ground တို့ Arafat တို့နဲ့လှုပ်ရှားလို့ရှိပါမန္တလေးကတော့မြန်မြန်ဆန်ဆန်ကြီးစော်နေလို့မရီယာမှာလည်းတိုက်ပွဲတွေဖြစ်နေလေရှိပါတယ်ဆိုတော့ဒီကနေ့အချိန်မှာမန္တလေးကောင်စစ်ဝင်ရုံးနဲ့မန္တလေးပြူစခန်းတိုက်ခိုက်မှုအပြီးမှာမန္တလေးအလဲပိုင်းတိုင်းစစ်ဌာနချုပ်ထဲမှာဖြာရမ်းမိလောင်ပြီးဘလောင်စုလေးရှိနေတယ်လို့ကျွန်တော်တို့သိရပါတယ်အဲ့တော့ဒီအကြောင်းကိုပြောပြီးမှပြည်ဦးတွေအကြောင်းလေးစလိုက်အောင်ပြည်ဦးတွေမှာရောင်းနေတဲ့မြေခွက်တွေရှိရင်လုံးဝမဝယ်ပါနဲ့ပြည်ဦးတွေမှာစစ်တပ်ကောင်တွေစစ်တပ်နဲ့ပတ်သက်ဆက်ချက်တဲ့အတိုင်းဝိုင်းရဲ့မြေခွက်မှန်သမျှတော်လိုင်းတက်တွေကနိုင်ငံဗန္နာဖြစ်သိမ်းဆီးဖို့ရှိနေပါတယ်ပြည်ဦးတွေကိုအကယ်၍သိမ်းပိုက်ပြီးခဲ့ရင်နိုင်ငံရဲ့ဗန္နာတွေကခိုးယူလူရဲထားတဲ့တင်ရဇာတတွေကုတ်သွေးဆုတ်ထားတဲ့ပြည်သူပတ်စံနေနဲ့ဝယ်ထားတဲ့စစ်တပ်ရင်းမြစ်မှန်သမျှကိုတော်လိုင်းတက်တွေအိယာဦးတက်တွေကစနစ်တရဆရင်ပြုစုဒိန်းစီမှာဖြစ်တဲ့အတွက်မြေကွက်တွေလုံးဝမဝယ်ပါနဲ့အခုဆိုရင်ပြည်ဦးတွေမြေကွက်တွေကိုပေါ်ပေါ်လောလောမြင်းမြန်ဆန်းဆန်းကိုရောင်းချနေပြီးဒီကနေ့ပြည်ဦးတွေအင်ဝိုင်းလမ်းကို၅ရက်အချိန်ပေးထားပါတယ်ပြည်ဦးတွေထဲမှာရှိတဲ့တပ်မှန်သမျှတပ်မိသားစုဝင်မှန်သမျှတစ်ခါတည်းလွတ်အောင်ပြေးထားပါက
ခိုးဝင်ချလာတော့မှအမလေးအဖလေးကဲပါမလုံနေငါရဲ့လာရှုံမန္တလေးပြင်ဦးလွင်နောက်ချိုဒီနန်းနေပေါ်မှာတိုက်ပွဲတွေတရဆက်ရှိနေပါနောက်ချိုဒီနေ့ဗုဒ္ဓကျဲပါလေအဲ့ဒီအတွက်ပြင်ဦးလွင်ဟာခင်ဗျားတို့ကြာဆုံးကြရမှာလောက်ကင်ကိုဘုံကျဲပါလေလာရှုံကတက်လာမဲ့တက်တွေကိုခင်ဗျားတို့ရင်ဆိုင်မှုပြင်တာပါစိတ်ကူးယင်ပြီးယမခလာရှုပြန်ရဖို့စိတ်ကူးယင်ပြီးရက်စောက်ကနေဝင်လာမဲ့စစ်ကားအစီး20လောက်25စီးလောက်တတိရှိဝင်လာကြလိုက်ပါမတည်ဘူးလို့တော့မထင်နဲ့အကုန်လုံးပြင်ဆင်ထားပြီးသားဆိုတဲ့အကြောင်းတခါလေပြောလိုပါအဲ့တော့ဆန်နော်စစ်တပ်ကောင်တွေကိုတခါလေပြောချင်တာကတောင်ခမ်းအောင်ကယ်မလားပြုံးရင်ဗန်ပေးဝုတ်ဝင်တဲ့ကြောင်းမှာဖျံထားတဲ့ပြုံးရင်ထိုးစစ်စဖို့အတွက်အဲ့ဒါကိုကာမလားလာရှုပြန်ရဖို့ကြိုးစားမှာစဉ်းစားပါမန္တလေးမြို့တွင်းထဲမှာနန်းတွင်းနဲ့အနီးဆုံးနေရာတွေမှာထိမရရလို့နေရာမျိုးကိုကာမလားအဲ့တော့ရှင်းရှင်းပြောရရင်အယူမီဝိုင်ဆက်ပြတဲ့လင်ပြောက်မပရာမြင်လူဖြစ်နေတဲ့ဖက်စစ်တပ်ကိုတပ်ပြီးတရင်ခုတော့တက်ပြောပြရှင်ပါသေးတယ်မနေ့ကတိုက်ခိုက်သိမ့်ပိုက်အောင်မြင်သွားတဲ့ကင်းပြီးနဲ့လေးကစ်ပေါ်ကဆွဲတော်ဂုံးပါခမရလေးတမလေးလေးတပြူဟာခမရတရနှစ်လာနှစ်ခွန်ကအမရတက်ခွဲအလုံးမအင်အား120လောက်ခွေးပြေးပြေးခဲ့ရတဲ့ကိစ္စမတည်ဘူးမထင်ပါလက်ကတည်းကတာခွေးပြေးပြေးရတာဖြစ်ပါလေဒါတော့ဘသူဝင်ညိလေဘသူကဘာတွေပြောပြီးဘလို့တဲ့ထုတ်ပေးသွားလဲဆိုတော့ကျွန်တော်တို့မှာတရင်ချက်လက်နေရှိပါဒါမဲ့အခုတော့အဲ့ကောင်ကြီးစစ်ခုံရောရှောက်နေပါအဲ့တော့ကင်းပြီးနေတဲ့ဂျုံးမှာတော့တက်မှာချက်ဂျုံးမှာတော့ခလာရနှစ်ခုံကားရှိမယ်မြောက်တွေမှာတေပေါ်ပေါ်အဲ့အရှိလေးမှာကြောက်ခတ်အရှိလေးမှာမော်ခီးဥကိတာအဲ့နားပတ်ချလေးမှာဝေါ်လီဗျူဟာဘီနောက်စကန်ထိကပလေဗျူဟာတောင်းရင်ကြက်ပါလိမ့်အဲ့တော့ရင်ရသွားပြီးရင်တော့မော်လမြိုင်ထိတောက်လျှောက်ဆက်ပြီးမွန်ပြည်နယ်တကြောပါဖို့ဖောက်အိုင်ပါဒါကတော့ဆရာလေးမျိုးချက်ပြောတဲ့သတင်းလေးပဲဖြစ်ပါရဲ့နော်အဲ့တော့တရုတ်ကြီးရဲ့ဝင်နောက်ရှက်မှုပေါ့နော်တရုတ်ကြီးရဲ့ဒီလိုမျိုးအနိုင်ကျင့်မှုတွေကိုဒီတော်လိုင်းဖွဲ့တွေကမခံတော့ဘဲနဲ့အခုချိန်မှာဆိုရင် KIA ကပြည့်ပြည့်စုံစုံပြန်လည်ပြီးတော့စော်နေတာတွေ့ရမယ်နော်အဲ့တော့မကြခင်ပါလေ MMD ကစုံပြည့်စုံချပြီးတော့ပြန်ပြီးတော့ပါဝင်လာပြီဆိုရင်တော့တော်တော်ကြီးကိုပွဲရလိုက်ပေါ့နော်အဲ့လိုဆိုအခုချိန်မှာနေ့တိုင်းမှာပေါ့နော်ဒီလာရှုပ်ဘုံကျက်လိုက်ကိုကဘုံကျက်လိုက်နေတယ်ပေါ့နော်ဒီ MMD အဖွဲ့ကလည်းတခါခုစဉ်းစားမဲ့အချိန်ပေါ့နော်တော်တော်လေးတန်နေပါပြီနော်အဲ့တော့ဒီလူမျိုးဖြစ်တဲ့ကိစ္စတွေအားလုံးကမတော်တဆမဟုတ်ဘဲနဲ့စစ်ကောင်စီကတမင်လူတွေလွတ်ပြီးတော့ပေါ့နော်ငွေကြေးတွေအကုန်ကျခံပြီးမှဒါမျိုးပြဿနာဖြစ်အောင်ဖန်တီးနေတယ်ဆိုတဲ့အကြောင်းကိုပြောထားတဲ့ကိုစည်းရဲ့ဗီဒီယိုတစ်ချက်လောက်ကြည့်အောင်နော်အကောင့်အတုတွေအများကြီးရှိတယ်အဲ့ဒီထဲမှာထိုင်းမြန်မာနယူးဆိုတဲ့အကောင့်တစ်ခုဆိုရင်တော့ဒီနှကမ်းမွေးလိုက်လွှင့်နေတဲ့အချိန်မှာအောက်ကနေတွားပြီးတော့မဟုတ်မမှန်လိုက်တောက်လျှောက်ရေးနေတာကိုကျွန်တော်သတိထားမိတယ်။သတိထားမိတော့တူးကောက်တဲ့ဝင်ကြည့်လိုက်တဲ့အချိန်မှာကျွန်တော်တို့အပါအဝင်လက်ရှိတော်နိုင်လုံနေတဲ့ဒူတွေပုံတွေကိုတင်နေပြီးလို့ရှိရင်မဟုတ်မမှန်တာတွေကိုထိုင်းစာလေးနဲ့ရေးပြီးတော့တောက်လျှောက်တင်နေတာဒီအကောက်ကနော်အကောက်အတုဖြစ်တယ်ပြီးလို့ရှိရင် follower တွေ like တွေကိုငွေပေးပြီးတော့ဒီကြော်ညာ boss လုပ်ပြီးတော့ဝယ်ထားတဲ့အကောက်ဖြစ်တယ်။အဲ့တော့ဒီလိုအကောက်မျိုးတွေအများကြီးရှိတယ်ထိုင်းမှာကျွန်တော်တို့ social media နဲ့အခုဆိုရင်ဒါတိုက်ခိုက်တာကိုခံနေရတာအဲ့တော့ social media အပိုင်းကိုကျွန်တော်တို့ပြည်သူအားနဲ့ပြန်ပြီးတော့တိုက်ထုတ်နိုင်ဖို့လိုအပ်ပြီเนาะအဲ့လိုတိုက်ထုတ်နိုင်ဘယ်လိုအခုလက်ရှိခိုင်းပေါ်မှာ line ပေါ်မှာကျွန်တော်တို့တွေเนาะဒီတော်လိုင်းကိုဖျက်ဆီးတဲ့လူဖနက်တဲ့မလို့ဟာမျိုးပေါ့เนาะကျွန်တော်တို့ဆဲချဆိုကြတယ်ဟုတ်ပါတယ်ဆဲတာတော့လောစဲကြောကြည့်လိုက်ရင်နေပေါ်သွားတယ်ဆိုသလိုပေါ့เนาะရင်ထဲတော့နည်းနည်းပေါ်သွားတယ်ဒါပေမဲ့အဲ့လိုဆဲလို့ကျွန်တော်တို့တွေဘာမှအကျိုးမရှိဘူးဆဲကန်ထိတဲ့လူအတွက်လဲအာဒီလူအစဲကံထိတယ်ဒါတော့ပဲလူပတ်ဝန်းကျင်မှာဘာမှတိုက်ရိုက်ထိခိုက်မျက်နှာမှုမရှိဘူးဒါပေမဲ့ဒီလိုအထုအယောင်အကောင့်တွေကတော့ဒီလိုလောက်ခုအကြည့်တဲ့အတိုင်းစနစ်တကျလုံနေတယ်ဝါဒတွေဖြန့်နေမဟုတ်မမှန်တာတွေပြောတယ်အဲ့တော့အဲ့ဒါတော့အကောင့်မျိုးတွေကိုကျွန်တော်တို့လုံလို့ရတဲ့နည်းရှိတယ်အဲ့ဒါကပြည်သူတွေအားလုံးနှိမ့်လိုက်အထူးသဖြင့်အချိန်တိကျရင်ပိုကောင်းတယ်မတိကျလည်းရတယ်ဘာမှမဖြစ်ဘူးဒီလိုည6နာရီကနေည9နာရီအတွင်းဆိုအဲ့လိုအချိန်အတွင်းမှာပေါ့အခုကျွန်တော်ပြထားတဲ့ဒီအတိုင်းအကောက်တွေ report ထုတ်ကြပါဒီလို report ထုတ်ဖို့အတွက်ဖြစ်နိုင်ရင်ဒီ social media ဥဆောင်နိုင်တဲ့လူတွေကတော့တီးတဲ့က
ော်မတီတင်ရပုံစံကိုဖွင့်ပြီးဒီလူတွေပြတဲ့အကောင့်ကိုကျွန်တော် report ထုတ်မယ် report ထုတ်တယ်ဆိုတာကအားလုံးတိတဲ့အတိုင်းပဲ TikTok တန်လိုင်းကိုနော် TikTok ရောကိုနှမ်းတိုင်တာပေါ့ဒီအကောင့်ကအကောင့်တုဖွင့်ပြီးတော့နော်အမုန်းစကားတွေပြောနေတယ်မဟုတ်မှန်တာတွေတင်နေတယ်ဒီအကောင့်ကိုအရေးယူပေးပါပြည်သူတွေကတိုင်တာအဲ့လိုတိုင်တာအဲ့တော့အဲ့လိုတိုင်တဲ့နေရာမှာတိုင်တဲ့လူများတာနဲ့အဲ့ဒီအကောင့်ကချိန်ကြီးကြတယ်နော်ဒါကြောင့်မလို့ဒီလိုလုံးမကိုကျွန်တော်တို့ဖြစ်တော့မယ်။ဒါပေမဲ့ဒီနေရာမှာတခုရှိတာကကိုယ့်ဘက်ကလူတွေအနေနဲ့ရလေပုံကိုရေခံစားချက်နဲ့လုပ်လို့မရဘူး။ကိုနဲ့မတည့်တဲ့သူကိုတွားပြီးတော့ report ထုကိုစီယုံလို့မရဘူး။တကယ်ဒီပြည်သူတွေထိခိုက်အောင်ထိုင်းမှာအမုန်းတရားပွားအောင်ထိုင်းလူမျိုးတွေမြန်မာလူမျိုးတွေမုန်းလိလာအောင်လှုံ့ဆော်နေတဲ့အဲ့လိုအကောင့်တုတွေနော်တာဝန်ယူမှုတာဝန်ခံမှုမရှိတဲ့အကောင့်တွေနော်နောက်ပြီးတော့တီးတဲ့လိုက်တိုက်ခိုက်တဲ့အကောက်တွေဥပမာဖနက်တယ်မလို့ဟာမျိုးဖနက်တယ်မဆိုအကောက်နှစ်ခုရှိတယ်တကောက်ကဒူဝယ်ထားတဲ့အကောက်သူ့အကောက်မဟုတ်ဘူးတကောက်ကသူ့အကောက်သူဝယ်ထားတဲ့အကောက်က1 million ပြည့်နေတယ်အဲ့လိုအကောက်မျိုးတွေနော်တကယ်လူကြီးရဲ့များများနဲ့ထူချာချင်းကျိန်းနေကြဒါပေမဲ့သူတို့စီးွားသူတို့လုံနေတဲ့အကောက်မျိုးတွေတော့ကျွန်တော်တို့သွားလုံလို့မရဘူးနော်ဒါအဲ့လိုကျင့်ဝတ်တော့ကိုယ့်ဘက်ကထားပေးရမယ်ဘာဖြစ်လို့လဲအများအကျိုးကိုဖြစ်စည်းနေတဲ့အကောက်တွေဟုတ်ပဲကျွန်တော်တို့ကလုံဖို့လိုအပ်တယ်ဒီနေရာမှာအရေးကြီးရင်တော့ကျွန်တော်တို့ဥဆောင်နိုင်မဲ့ community တဲ့အနေနဲ့ပေါ်လိုက်ပို့ကောင်းတယ်ကျွန်တော်ကတော့မလုပ်နိုင်ဘူးလောဆက်ဒီအကောက်တစ်ခုကိုဒါကျွန်တော်နမူနာပြသွားတာနောက်ထပ်အကောက်တွေအဲ့ဒီနီလန်းနဲ့ကျွန်တော်တုတ်ပြန်လို့ရတယ်အဲ့တော့ဥဆောင်နိုင်မဲ့လူကတမာတမတ်ကြဖို့တော့လိုအပ်တယ်နော်ကိုနဲ့အမြင်မတူရန်တူလောက်ပြီးတော့အဓိကောက်ထူးဟဲ့တော့သွားလုပ်လို့မရဘူးအဓိကကဘာလဲမမှန်ကန်ကန်တကယ်ပြည်သူဒုက္ခပေးတဲ့အကောက်နော်ဘလို့ဒုက္ခပေးလဲဒီလိုဒုက္ခပေးတဲ့အချက်အလက်တွေနဲ့ပြပြီးတော့ပြီးတော့ဒီကောက်ကပြည်သူအနေနဲ့ဝိုင်းတိုင်တင်တယ်လို့ထားပေးလိုက်လို့ရှင်ပိုထီးရောက်ကဲဒါတော့ကိုစီပြောထားတဲ့သတင်းမျိုးဖြစ်ပါเนาะအဲ့တော့ထိုင်းနိုင်ငံမှာရှိတဲ့ဒီမြန်မာတွေပေါ့เนาะနေရခတ်အောင်ပေါ့เนาะဒီထိုင်းပြည်သူတွေနဲ့ကြားထဲမှာပေါ့เนาะဒီလိုမျိုးပြဿနာဖြစ်အောင်ဖန်တီးနေတဲ့ group တက်တက်ကိုရှိနေတာဖြစ်ပါเนาะအဲ့လိုဖွဲ့စည်းရလဲတော်တော်များပြီးမှဒီ TikTok မှာဆိုရင်တော်တော်လေးကိုခြေပြတ်နေတာတွေ့ရပေါ့เนาะအဲ့လိုမျိုးဟာတွေကိုကျွန်တော်လဲဝိုင်းမှာ report ထုတ်ပေးကြအောင်ပေါ့เนาะအဲ့တော့ဒီလိုမျိုးလင့်နေတွေ့တယ်ဒီလိုမျိုးမဟုတ်မှန်သတင်းတွေပြောနေတယ်ဆိုရင်တော့ဒီ report ထုတ်ပေးခြင်းအဖြစ်ပေါ့เนาะထိုင်းနိုင်ငံမှာရှိတဲ့မြန်မာတွေရဲ့ဒီသူတို့ရဲ့ဒုက္ခကိုပေါ့နော်ကျွန်တော်တို့တစ်ဖက်တစ်လမ်းကူညီရလဲရောက်တာပေါ့နော်ဟုတ်ကဲ့ကျွန်တော်ဒီမနက်ခင်းတစ်ဖက်နေတဲ့သတင်းလေးကဒီလောက်ပဲဖြစ်ပါတယ်နော်စာဆုံးကြည့်ပေးသူရောက်စတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ